မင်္ဂလာပါ CNN Sport Preview အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ဂျာမိုင်းမှာကစားသွားမယ့် Premier League ပွဲစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ညမင်းထွန်းပါကျွန်တော်ဝင်ကြော်တယ်ပါအဲဆိုရင်တော့ကျွန်တော်ဂျာမိုင်းမှာကစားသွားမယ့်ပွဲစဉ်တွေကကျွန်တော်ဘုံဒုံနေ့မနက်ပိုင်းမှာကစားသွားဖို့ရှိတဲ့ပွဲစဉ်နှစ်ပွဲပဲပဲပြေးချက်ပေးကြလေဗျဟုတ်ကဲ့ပါဒီပွဲတွေကိုကြည့်မယ်ဆိုရင်တော့ကျွန်တော်ပထမဆုံးပွဲအနေနဲ့ကျွန်တော် Leicester နဲ့ Aston Villa ဖြစ်ပါတယ်ဒုတိယပွဲကတော့ကျွန်တော်တို့ Chelsea နဲ့ Liverpool ကိုပွဲစဉ်ပဲဖြစ်ပါတယ်ဗျဟုတ်ပါဗျဒီနေ့ပွဲစဉ်တွေကတကယ်ကိုချိန်နဲ့ရှိမဲ့ပွဲစဉ်တွေဖြစ်ပါတယ်။ဒါဆိုတော့ကျွန်တော်ပထမဆုံးပွဲစဉ်ပြင်မိနစ်15မိနစ်ချိန်မှာရှင်းပြသွားသွားမယ့် Leicester နဲ့ Aston Villa ပွဲစဉ်ကိုစပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့ Premier League ပွဲစဉ်ရဲ့ဒီနေ့သင်ကြားလည်းဘယ်လိုမျိုးထွက်ပေါ်ခဲ့လဲဗျ။ဟုတ်ကဲ့ပါ။ကျွန်တော် Leicester ကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော် Crystal Palace ကို2-2နဲ့အရင်နှိပ်ခဲ့တာဖြစ်ပါတယ်။ Aston Villa အတင်းကတော့ကျွန်တော်အံအားသင့်ဖွယ်ကျွန်တော် Away ကွင်းမှာ Chelsea နဲ့ကစားခဲ့ပြီးတော့2-2မရှိနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်ဗျ။ဟုတ်ပါပြဒီနေ့တင်းရဲ့လက်ရှိအနေထားကိုကြည့်ရမယ်ဆိုရင်တော့ကျွန်တော် Leicester အတင်းကတော့တန်းစင်းစုံအဆင့်16နေရာမှာရပ်တည်နေပြီးတော့ကျွန်တော် Aston Villa အတင်းကတော့ကျွန်တော်ဥရောပဝင်ခွင့်တနေရာရဖို့အတွက်ပြိုင်ဆိုင်နေတဲ့အဆင့်9နေရာမှာရပ်တည်နေတာဖြစ်ပါတယ်ဟုတ်ပါတယ်ဒီနေ့တင်းကိုကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်အဆင့်တမချက်အားဖြင့်ကတော့တော်တော်လေးဟနေအနေထားမှာရှိတာဖြစ်ပါတယ်ဗျဟုတ်ပါကျွန်တော်ဒီဘက်မတိုင်ခင်ပေါ့ကျွန်တော် Leicester အတင်းကတော့နီးပြအပြောင်းလဲဖြစ်ခဲ့ပြီသူတို့ရဲ့နီးပြကြီးဖြစ်တဲ့ Brandon Rodgers ကိုရလက်ဆိုးလို့ကြောင့်ထုတ်ပယ်ခဲ့တာဖြစ်ပါတယ်ဒါဆိုကျွန်တော်ဒီဘက်မှာရောနီးပြတဲ့ကဘယ်လောက်ထိစွမ်းဆောင်ပေးနိုင်မလဲဆိုတာကတော့စိတ်ဝင်စားဖို့စောင့်ကြည့်ရမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ဒီနေ့တင်းရဲ့နောက်ဆုံးတွဲဆုံခဲ့မှု32ချိန်ရလည်းဘယ်လိုမျိုးထွက်ပေါ်ခဲ့လဲဗျ။ဟုတ်ကဲ့ပါ။တို့နှစ်တင်းနောက်ဆုံးထိတဲ့တွဲဆုံကို32ချိန်ကိုကြည့်ရမယ်ဆိုလို့ရှင်တော့ Leicester ကတော့17ချိန်ထိုင်တာပြီးတော့ Aston Villa ကတော့10ချိန်အထိနိုင်ရထားဖြစ်ပါတယ်။တေရလက်ကတော့ကျွန်တော်9ချိန်နေထွက်ပေါ်ခဲ့တာဖြစ်ပါတယ်ဗျ။ဒါကိုကြည့်ရမယ်ဆိုတော့ရလက်ကတော့အရင်ကွာခြားမှုတော့မရှိဘူးတွေ့မြင်ခဲ့တာဖြစ်ပါတယ်။ကျွန်တော်ဒီနေ့တင်းရဲ့ဒီဟာဒီပထမအကြော်ပြတွဲဆုံခဲ့ရတဲ့အနေနဲ့ပြောပြပေးခြင်းပါတယ်ဗျ။ဒီနေ့တင်းရဲ့ဒီနေ့ရာဒီပထမအကြော်ကျွန်တော် Aston Villa အသင်းအင်္ဂါမှာကစားခဲ့တဲ့ပွဲစဉ်မှာတော့ကျွန်တော် Leicester အသင်းက4-2နဲ့ဂိုးပြတ်အနိုင်ရခဲ့တာဖြစ်ပါတယ်။ကျွန်တော်ပြီးခဲ့တဲ့နှစ် Premier League ကြာလေကျွန်တော် Leicester ကွင်းမှာကစားခဲ့တော့ကြာတော့ကျွန်တော်ဂိုးမရှိသေးရင်ကြားခဲ့တာပဲဖြစ်ပါတယ်ဗျာ။ဒါဆိုရင်တော့ဒီပွဲကတော့ဘယ်လိုရလဲမျိုးထပ်ပေါ်လာမလဲဆိုတာကတော့စိတ်ဝင်စားဖို့ကောင်းပါတယ်ဗျာ။ဒီပွဲနဲ့ပတ်သက်ပြီးဝင်ကြော်သူကဘယ်လိုခံမှန်းပေးခြင်းလဲ။ Okay ပါ။ဒီပွဲကလည်းကျွန်တော်တို့ဟိုက Leicester အင်ကွင်းနဲ့ဖြစ်နေပြီ။ပြီးတော့နီးပြအပြောင်းလဲလည်းပြုတ်ထားတာဖြစ်ပါတယ်။ပြီးတော့ Aston Villa တောက်ပြန်ကြည့်မှဆိုလို့ရှိရင်ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကမှ Chelsea ကိုကျွန်တော် Aim ကွင်းမှာ Chelsea ကွင်းမှာ Stratford ကွင်းမှာကျွန်တော် 2-0 မရှိနဲ့ကျွန်တော် 6-0 အနိုင်ရရှိခဲ့တယ်လို့ပြောလို့ရပါတယ်။ဒီနိုင်ဝဲကြောင့်လည်းကျွန်တော် Chelsea တင်းကတော့ Green Border ကတော့နှုတ်ဆက်ထွက်ခွာခဲ့ရပြီဖြစ်ပါတယ်ဗျာ။အဲ့တော့ Aston Villa အသင်းအနေနဲ့ကတော့ကျွန်တော်တို့ဒီ Chelsea ကိုကျွန်တော် Away ကွင်းမှာနိုင်နေဆိုတော့တို့အနေနဲ့လည်းအားတက်တဲ့အနေထားကိုကျွန်တော်ရှိတာဖြစ်ပါတယ်ဗျာ။အဲ့တော့ Aston Villa အသင်းအနေနဲ့ကျွန်တော်လက်ရှိမှာအဆင့်9နေရာမှာရပ်တည်နေတယ်ဆိုရင်ကျွန်တော်ဥရောပဝင်ခွင့်တနေရာရဖို့အတွက်တော့တို့အပြင်းထန်စူးစမ်းနေတဲ့အသင်းပဲဖြစ်ပါတယ်။ဒါနောက်နေ့မှာကျွန်တော်တို့အဆင့်5 6 9လာရခဲ့မယ်ဆိုရင်တော့ကျွန်တော်ယူရိုပါလိဝင်ရောက်ကစားနိုင်မယ်အနေထားရှိတော့ကြောင့်လို့တို့အနေနဲ့လည်းဒါပြင်းပြင်းထန်ထန်ထပ်ပြီးစူးစမ်းဝင်နေတူပါတယ်ဗျ။အဲ့တော့ဒီဘက်ရလောက်ကိုခံမှန်းပေးရမယ်ဆိုလို့ရှိရင်တော့အဝေးကွင်းမှာတွားရောက်ကစားတဲ့ Aston Villa အသင်းအရပဲကျွန်တော်ထပ်ပြီးတော့အနိုင်ရရှိအောင်မယ်လို့ထင်ပါတယ်ဗျ။ဒါမဲ့တခုလောက်စိတ်ဝင်စားဖို့ကောင်းတာ Leicester ကတော့အသင်းနီးပြပြုတ်လုထားတယ်ကြောင့်လို့ Aston Villa အသင်းအနေနဲ့ဘယ်လိုမျိုးရုန်းကန်ကစားမလဲဆိုတော့စိတ်ဝင်စားဖို့စောင့်ကြံဖြစ်ပါတယ်။ဒါမဲ့ဒီဘက်မှာတော့ကျွန်တော်အလေးပေးချင်တာ Aston Villa ကိုအလေးပေးချင်တာဖြစ်ပါတယ်။အဲ့တော့ဒီဘက်ရလောက်ကိုကျွန်တော်ခံမှန်းပေးရမယ်ဆိုလို့ရှိရင်တော့ Aston Villa အသင်းအနေနဲ့2-0ရှိဒါမှမဟုတ် 2-2 နဲ့အနိုင်ယူအောင်မယ်လို့ကျွန်တော်ထင်တယ်ဗျ။ဝင်ရောက်ဘယ်လိုထင်လဲ။ဒီဘက်ကတကယ်စိတ်ဝင်စားဖို့တော့ကောင်းတယ်ဗျ။ဘာဖြစ်လို့ဆိုတော့ Leicester အသင်းကတန်းသင်းဆုံးအဆင့်19ကျွန်တော် Aston Villa အသင်းအဆင့်9ဆိုတော့နှစ်သင်းစလုံးကတော့ဒီမက်ချ်ကိုစီနဲ့ပြန်ဆန်းမှုပြင်းထန်နေတဲ့ပွဲဖြစ်ပါတယ်။ Leicester အသင်းအကြောင်းပြောရမယ်ဆိုတော့ Leicester အသင်းကတော့ပြီးခဲ့တဲ့နေ့ကတော့တော်တော်လေးတော့ရလဒ်ပိုင်းနေကောင်းခဲ့ပေမဲ့လည်းဒီဟာဒီမှာတော့မထင်မှတ်ထားပဲရလဒ်ကတော်တော်လေးကိုဆိုးရွားခဲ့တာဖြစ်ပါတယ်။အဲဒါကြောင့်တန်းဆုံနဲ့ရောက်နေပြီးတော့သူတို့ရဲ့နီးပြကြီး Brandon Rodgers ကိုတော့ထုတ်ပယ်ဖို့ဆုံးဖြတ်ခဲ့ရတာဖြစ်ပါတယ်။ Aston Villa အသင်းကတော့နီးပြ Unai Emery လက်ထက်မှာတော့တော်တော်လေးတော့ရလဒ်ပိုင်းနေရောခြေစမ်းပိုင်းနေကောင်းမလာဖြစ်ပါတယ်။ကျွန်တော်ပြီးခဲ့တဲ့ Chelsea နဲ့ပွဲမှာဆိုရင်လည်းချဲအသင်းဘလို့မှလုံးလုံးမြောက်ဒုက္ခပေးပြီးတော့နှစ်ကိုကိုမရှိနဲ့တော့နိုင်ရသွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်ဒီဘက်မှာတော့တန်းတန်းဆုံးရိုးရွားနဲ့ပို့ပြီးတော့ပောက်ကွဲလာမယ်ကျွန်တော် Leicester အသင်းကိုတော့အကြိုက်တွေ့မိပါတယ်ဗျ။ကျွန်တော်ပြီးခဲ့တဲ့ပထမကြော့ပွဲစဉ်မှာတော့ Aston Villa အသင်းအိမ်ဝင်မှာ Leicester 4-2နဲ့နိုင်ရတာဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်ဒီဘက်မှာ Leicester အသင်းကိုပဲရွေးချယ်ပေးခြင်းနဲ့ဗျ။ဒီဘက်မှာ Leicester အသင်းက Aston Villa အသင်းကို2-0မရှိဒါမှမဟုတ်2-2နဲ့အနိုင်ရပြီးတော့တန်းဆုံးပြင်ပေါက်ထွက်သွားနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဗျ။ကဲပါဒါဆိုရင်တော့ကျွန်တော်ဖျားလုံးခံမှန်းပေးခဲ့တာစန့်ကျင်ဘက်အနေထားမှာရှိတယ်ဗျ။ကိုញញရောက် Leicester ရွေးချယ်ပေးခဲ့ပြီးတော့ကျွန်တော် Aston Villa အနိုင်ကိုရွေးချယ်ပေးခဲ့တာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ရဲ့စေတံပရိသတ်ကြောင့်ဘယ်တင်းနိုင်မယ်လို့ထင်နေဗျ။ဟုတ်ပါဗျ။ပရိသတ်ရဲ့ထင်မြင်ယူဆချက်တွေပြီးတော့ကျွန်တော် page မှာ live match ပေးဆွေးနွေးလို့ရပါတယ်ဗျ။ Okay ပါ။ဒါဆိုရင်တော့ကျွန်တော်နောက်ထပ်တစ်ပွဲဖြစ်တဲ့ပွဲကြီးပွဲကောင်းလို့ပြောလို့ရတဲ့ Chelsea နဲ့ Liverpool ပွဲစဉ်ဆက်ပြီးတင်ဆက်ပေးဦးမှာဖြစ်ပါတယ်။ကျွန်တော်အခုဆက်ပြီးတင်ဆက်ပေးမယ့်ပွဲစဉ်ကတော့ကျွန်တော်မနက်တိုင်းခွဲအချိန်မှာရှင်းပြကစားမယ့် Chelsea နဲ့ Liverpool ပွဲစဉ်ပဲဖြစ်ပါတယ်ဗျာ။ဒါဆိုတော့တို့နှစ်တင်းပြီးခဲ့တဲ့ဘက်ကရလဘလို့ထွက်ပေါ်ခဲ့တယ်ဗျာ။ဒီနေ့သင်းဆုံးကတော့ကျွန်တော်ပြီးခဲ့တဲ့ဘက်ကပွဲစဉ်တွေမှာတော့ရှုံးမဲ့ကိုယ်တည်ကြုံတွေ့ခဲ့တာဖြစ်ပါတယ်။ကျွန်တော် Chelsea သင်းကတော့ Aston Villa သင်းကို2-0မရှိနဲ့ရေးနေခဲ့ပြီးတော့ကျွန်တော် Liverpool သင်းကတော့ Man City သင်းကို4-2နဲ့ဂိုးပြတ်ရေးနေခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒါကြောင့်မို့ဒီရှုံးပွဲတွေကျွန်တော်ကြုံတွေ့ခဲ့ပြီးနောက်ပိုင်းမှာအဆင့်တက်မှတ်ချက်တွေရတယ်။တော်တော်လေးကိုပြန်လည်ထိုးကျသွားခဲ့တဲ့အနေအထားကိုတွေ့ရဖြစ်ပါတယ်။ Chelsea သင်းဆိုတော့ကျွန်တော်အဆင့်17နေရာကိုထိုးကျသွားခဲ့ပြီးတော့ Liverpool တင်းကတော့အဆင့်8နေရာကိုကျွန်တော်ပြန်လည်ရောက်ရှိသွားခဲ့တာဖြစ်ပါတယ်ဗျ။ပြီးခဲ့တဲ့ရာသီတွေမှာဆိုရင်တော့ဒီနှစ်သင်းကတော့ချန်ပီယံစုတွဲတောင်ပြိုင်ဆိုင်မှုရှိခဲ့တဲ့အနေအထားဖြစ်ပေမဲ့လည်းဒီရာသီမှာတော့ကျွန်တော်အံအားသင့်ပွဲ
ရားရည်တွေဆိုးရွားပြီးတော့အဆင့်လေးပြင်ပအောင်ရောက်နေတာဖြစ်ပါတယ်။ပြီးတော့လည်းကျွန်တော်ချယ်ဆီတင်ရတော့ဒီပြဂရီယန်ပေါ်တာကိုထုတ်ပယ်လိုက်ပြ။ဒါတော့ကျွန်တော်ချယ်ဆီပိတ်သက်တွေကတော်တော်လေးတော့ပျော်ရွှင်နေတဲ့အနေထားမှာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။သူကကျွန်တော်တို့နိုင်နဲ့တော်တော်ရာဂိုင်တော့တော်တော်အပြင်းနဲနေတဲ့ပြင်ပြီးတော့ပိုဆိုးတာချယ်ဆီကအင်ဝင်းဖြစ်ပြီးတော့ကျွန်တော်အက်စတွန်ဗီလာကိုလောင်းကျွန်တော်နှစ်ဂိုးကုန်းရှိနေရှုံးနေခဲ့ရတယ်ဂရီယန်ပေါ်တာထွက်သွားတဲ့နေဆိုတာမှန်ကန်တဲ့လို့ရလို့ကျွန်တော်ယူဆပါတယ်ဗျ။ကျွန်တော်ဒီနေ့တင်းရဲ့နောက်ဆုံးထိတ်တိုက်တွေ့ဆုံမှု33ကြိမ်ရလဲအနေနဲ့ပြပြပေးခြင်းပါတယ်ဗျ။အဲဒီမှာကျွန်တော်ချယ်ဆီတင်ရတော့10ကြိမ်အနိုင်ရထားပါတယ်။လီဗာပူးတင်ရတော့9ကြိမ်အနိုင်ရထားပြီးတော့တေရလက်ကတော့14ကြိမ်ဒီထွက်ပေါ်ခဲ့တာဖြစ်ပါတယ်။ဒါဆိုရင်ဒီအချက်လက်ကိုကြည့်မှဆိုလို့ရှိရင်တော့တေရလက်ကပိုများနေတဲ့အနေထားကိုတွေ့ရဖြစ်ပါတယ်။အဲဒီလိုပဲဗျ။ကျွန်တော်ဒီနေ့ရလီဗာပူးကွင်းမှာကစားခဲ့တော့လဲကျွန်တော်ဂိုးမရှိတေရချခဲ့တာပဲဖြစ်ပါတယ်ဗျ။ကျွန်တော်ပြီးခဲ့တဲ့ရာသီကျွန်တော်တို့ချေးသင်းအင်္ဂမကစားခဲ့တုန်းကလည်းဒီနေ့သင်းကနှစ်ကိုးစီတေးရထွက်ပေါ်ခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်နောက်ပိုင်းထိတ်တိုက်တွေ့ဆုံမှုတွေမှာတော့တေးရကများနေပြအခုဒီရာဒီမှာလည်းကျွန်တော်တို့အရှုံးလေးနဲ့ရင်ဆိုင်နေရတဲ့ဒီနှစ်သင်းပြန်လဲတွေ့ဆုံတဲ့ခါမှာတေးထက်ကြောက်မလားဆိုတော့စိတ်ဝင်စားပြီးစောင့်ကြမယ်ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ကိုရက်လက်ခံမှန်းလည်းပါတော့ချက်သွားလိုက်အောင်ဗျကိုញ្ញိုင်းဘယ်လိုခံမှန်းကျင်လဲဆိုဒီရာဒီမှာတော့တော်တော်လေးတော့တက်ပြတ်နေတယ်လို့ပြောလို့ရအသင်းနဲ့သင်းရထိတ်တိုက်ဆုံမှုဖြစ်ပါတယ်ဒီဘွဲကလည်းနှစ်သင်းစလုံးတက်ကတော့တကယ်ကိုအေးပါနေပါတယ်ဗျဘာဖြစ်လို့ဆိုရင်တော့ကျွန်တော်လီဗာပူးသင်းကလည်းပြီးခဲ့တဲ့ဘွဲမှာအေးနေခဲ့တယ်ချဲရင်းရလည်းရင်းနေခဲ့တယ်ဆိုတော့ဒီဘက်မှာလာအနိုင်ရတဲ့အသင်းကတော့ချန်ပီယံလိဝင်ခွင့်မျှော်လင့်ချက်ကတော့အနည်းငယ်ပြန်ပြီးတော့ရှင်သန်လာမယ့်အနေအထားမှာတော့ရှိပါတယ်ချဲရင်းကြောင့်ပြောရမယ်ဆိုရင်တော့ချဲရင်းကတော့ဒီရာသီမှာအသင်းပိုင်ရှင်အသက်ကလည်းငွေကြေးအများပြားသုံးဆွဲပြီးတော့ဇာတ်သမားတစ်တီလည်းအများပြားဖြည့်တင်းပေးထားတယ်ဒါပေမဲ့လည်းကျွန်တော်ဒီရာသီအစမှာနီးပြောက်တူချဲကိုထုတ်တယ်အခုပြီးကြတော့ဂရီယန်ဘော်ဒါထပ်ပြီးထုတ်တယ်နီးပြောက်နှစ်ဦးပြောင်းလဲပြီးချိန်မှာတော့ချဲရင်းရလက်ကတော့ထင်သလောက်မတိုးတက်လာဘဲနဲ့မဘေးစားအဆင့်ဆက်တဲ့နေရာတော့ရောက်သွားနေဖြစ်ပါတယ်ကျွန်တော်လီဗာပူးသင်ရတယ်ဒီလိုပါပဲဗျဒီရာသီမှာတော်တော်လေးတော့ခြေစွမ်းပိုင်းအောင်ရလက်ပိုင်းတော်လီတော့ဆိုးရွားနေပြီးတော့နောက်ဆုံးပွဲစဉ်မှာဆိုရင်လေမန်စီးအသင်းကို၄ဂိုး၃ဂိုးနဲ့တောင်ဂိုးပြတ်အရင်နေခဲ့တာဖြစ်ပါတယ်။ဒီဘွဲကတော့တော်လီတော့ကျင်းတယ်ရှိမဲ့ဘွဲဖြစ်ပါတယ်။ကျွန်တော်ကဒီဘွဲကတော့တေရလက်ထွက်ပေါ်မယ်လို့ကျွန်တော်ထင်ပါတယ်ဗျ။ဂိုးရလက်ခံမဲ့ပေးရမယ်ဆိုရင်တော့1-1 2-2 နဲ့တေရလက်ထွက်ပေါ်သွားနိုင်မယ်လို့ကျွန်တော်ယူဆမိပါတယ်။ဝင်ကျော်သူကဘယ်လိုခံမဲ့ပေးခြင်းလဲဗျ။ Okay ပါ။ကျွန်တော်ဒီဘွဲကလည်းကျွန်တော်ခံမဲ့ခတ်တဲ့အနေထားမှာပါတယ်ဗျ။ဟောကြောင့်နှစ်သင်းစလုံးကလည်းရလက်တွေကကျွန်တော်တို့အရေးနှိပ်ပါနေတာဖြစ်တဲ့ကြောင့်မလို့ဒီဘွဲမှာတော့အနိုင်ရအောင်လို့ကံမဲ့သင်းနေပဲဖြစ်ပါတယ်။အဲ့လေပါဘူးဆိုလို့ရှိရင်ကျွန်တော်တို့အဆင့်6နေရာကိုရပ်တည်နိုင်ခဲ့ပြီးတော့ကျွန်တော် 1-4 ပြန်ဝင်ဖို့ကြိုးစားရင်းကနေအခု8ကိုပြန်ရောက်လာခဲ့ဖြစ်ပါတယ်။ချက်စည်းဆိုလို့ရှိရင်ကျွန်တော်အဆင့်10ရာနဲ့ပြန်တက်လာနိုင်မလားဆိုတာစောင့်ကြည့်ရင်ကျွန်တော် 17 တောင်ပြန်ပြီးကျသွားတဲ့အနေအထားမှာရှိတယ်ဗျ။ပြီးတော့ရမတ်တွေကလည်းကျွန်တော်အောက်နင်းနေတဲ့ရမတ်တွေတိတ်မဟတဲ့အနေအထားမှာရှိပါတယ်။ထပ်မှောင်းမယ်ဆိုလို့ရှိရင်တော့ထပ်ကြောက်မယ်အနေအထားမှာရှိတဲ့ကြောင့်ချက်စည်းအသင်းနဲ့တော်တော်လေးကိုယုံကံမယ်အနေအထားရှိတယ်ဗျ။ပြီးတော့ချက်စည်းရဲ့ဂုံတိတ်ကအားပြရတယ်တော်တော်လေးကိုစိုးရွားနေတဲ့အနေအထားမှာရှိပါတယ်။အခုနောက်ပိုင်းရှုံးလာတဲ့အသင်းသေးတွေပါသူရှုံးနေတာဖြစ်ပါတယ်။ပြီးတော့အိမ်ကွင်းမှာရှုံးတဲ့အနေအထားရှိတဲ့ကြောင့်တော်တော်လေးကိုဂုံတိတ်ကပြန်ဆိုင်မဲ့ပွဲလို့တော့ကျွန်တော်ထင်တယ်ဗျ။ဒါကြောင့်မို့ဒီပွဲမှာတော့ကိုញ្ញိုင်းပြောဆိုလို့ပဲတေးကြကောင်းကြားနိုင်တယ်ထင်တယ်ဆိုရင်ပဲကျွန်တော်ထင်မိစားချက်အရပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တော့ချက်စည်းအနိုင်ဝင်ကျွန်တော်ခံမပေးချင်တာဖြစ်ပါတယ်။ဒီဘက်မှာတော့ဂိုးများသွားနိုင်တဲ့အနေအထားမှာရှိပါတယ်။ဝေရလက်ကိုခမန်းပြရမှာဆိုရင်တော့ချက်စည်းတင်းနဲ့လေပါဦးတင်းကို3ဂို2ဂိုးဒါမှမဟုတ်4ဂို3ဂိုးဆိုလဲရလက်နဲ့ချက်စည်းတင်းကအနိုင်ယူရမယ်လို့ကျွန်တော်ထင်တယ်ဗျ။ဟုတ်ပါတယ်ဝင်းကျော်သူကဒီဘက်မှာပြက်ပြက်တတကိုချက်စည်းတင်းကအနိုင်ယူရွေးချက်ပေးတာဖြစ်ပါတယ်ပြီးတော့ဂိုးများမယ်လို့လည်းခံမှန်းပေးထားပါတယ်။ဒါဆိုရင်တော့ကျွန်တော်အစီအစဉ်ရိုက်ကူးပေးနေကင်မရာမဲကိုစီသူကရောဒီဘက်ရနဲ့ပတ်သက်ပြီးလို့ခံမှန်းပေးခြင်းပါလေဗျ။ဒီတစ်ပတ်ရကြားရတယ်မှာကံမဲ့ပွဲကြီးပွဲကောင်းပွဲပေါ့ဗျာချက်စည်းနဲ့လီဗာပူးကျွန်တော်ကတော့ဂိုးဝင်းကျော်သူနဲ့ပြောင်းပြန်ဗျာကျွန်တော်တော့လီဗာပူးတင်းကိုနိုင်မယ်လို့ကျွန်တော်တော့ခံမှန်းပေးခြင်းနေဗျ။ကိုရလိုက်နဲ့ကျွန်တော်ခမန်းပေးရမယ်တော့ဒီဘဘူးအသင်းကအဲ3-1 2-1 အဲ့လောက်နဲ့ကျွန်တော်တို့ဒီဘဘူးအသင်းကနိုင်ပြီးတော့အမှတ်ပေးစရာရဲ့အဆင့်ကိုတတ်သွားမယ်လို့ကျွန်တော်ထင်တယ်ဗျ။ဒါဆိုရင်တော့ကျွန်တော်3ဦးစလုံးကတော့ခမန်းမှုကတော့3မျိုးထွက်ပေါ်နေတာဖြစ်ပါတယ်။ကျွန်တော်ကတေရလက်ခမန်းပေးထားပါတယ်။ဝင်းကျော်သူကတော့ချက်စီအနိုင်ကိုရွေးချယ်ပေးထားပြီးတော့ကိုစီသူကတော့လီဘဘူးရွေးချယ်ပေးထားဖြစ်ပါတယ်။ဒါဆိုကျွန်တော် CNN ပေးသက်ကြီးရောဒီဘက်မှာပွဲကြီးဘက်ကောက်မှာဘယ်အသင်းကိုအကြိုက်တွေ့မိပါလဲဗျ။ Okay ပါ။ Friday တွေထင်မင်းစားချက်ရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ page ရှောက်မှာလာရမှတ်ချက်ပေးဆွေးနွေးနိုင်ပါခင်ဗျာ။ကျွန်တော်အခုတင်ဆက်ပေးခဲ့တဲ့စီစဉ်ရတော့ Premier League ပွဲစဉ်လက်ချံပွဲစဉ်တွေထဲကနေကျွန်တော် Predator တွေစိတ်ဝင်စားမှုရှေ့စဉ်ပွဲတွေကိုရွေးချယ်သုံးသပ်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဟုတ်ပါတယ်ဗျာကျွန်တော်လာမယ့်ကြာသပတေးမနက်ပိုင်းမှာရှင်းပြသွားဖို့ရှိနေတဲ့ Premier League လက်ချံပွဲစဉ်တစ်ပွဲကိုလည်းဆက်ပြီးတော့တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ Okay ပါကြည့်ရှုပေးခဲ့ Predator အားလုံးအထူးကျေးဇူးတင်ရှိပါခင်ဗျာ။